เออမျိုးရိုးပါမျိုးရိုးရှိလို့ဖြစ်တာအမှန်ကကိုကြတော့ဝါသနာမပါဘဲနဲ့လို့ရှင်တော့ဖြစ်လာကိုတို့အဖေကဟိုတုန်းကဥွှေပါတို့ခေတ်ကရုပ်ရှင်မင်းသားပေါ့အဲဥွှေပါတို့ဟိုပါတန်တိတ်ခေတ်ပေါ့တန်တိတ်ခေတ်ကအဖေကရုပ်ရှင်မင်းသားရုပ်ရှင်မင်းသားနေမှာတခါဇာမင်းသားလိုင်းပြောင်းလိုက်တယ်ဇာမင်းသားပြောင်းတဲ့ချိန်မှာပဲအမေမင်းသမီးနဲ့ညားတယ်ပေါ့နော်အဲရုပ်ရှင်မင်းသားနေဇာမင်းသားလိ
င်းသားနဲ့မင်းသမီးနဲ့မွေးတဲ့သား၃ယောက်လို့လူရှင်တော်ကြီးကြီးဖြစ်တယ်။အကြီးဆုံးအကူကမြင်းမကြီးပေါ်ဦးတဲ့။အဲတီးတဲ့လူတွေသိကြပါလိမ့်မယ်။ဟိုတုန်းကတော့အဲနိုင်ငံတော်ဇကာတကားဖြစ်တဲ့ပါပီမဆိုဇကာထဲမှာအဲအန်တီပိုင်တို့ခေစိုးပိုင်တို့နဲ့ပေါ့နော်တွေ့ပြီးရိုက်ခဲ့တယ်။အဲ့ဒီကနေစပြီးတော့ရုပ်ရှင်လိုင်းနဲ့ရောက်တယ်။ရုပ်ရှင်လိုင်းနဲ့ရောက်ပြီးတော့တကားမန္တလေးသူနဲ့အိမ်တော်ကြတော့မန္တလေးမှာအခြေချလိုက်တော့ရုပ်ရှင်လိုင်းပျောက်သွားတယ်သူကလူရှင်တော်ပေါ်ဦးတဲ့။သူကတော့ဟိုပေါ့အဲမန္တလေးသိန်းစော်ရဲ့လက်ဆွဲလူရှင်တော်ပေါ့အဲ့လိုလည်းပြောလို့ရတယ်ကိုတက်လင်းတို့ဥစားမိုးတို့ကိုကွန်သူကိုကွန်သူတို့နဲ့တွဲခဲ့တယ်မြင်းမကြီးပေါ်ဦးပေါ့အဲအခုလက်တယောက်ကပေါ်လေးတဲ့သူကတော့ဆုံးသွားပါပြီတခါအမနှစ်ယောက်ကကြတော့လေဆိုင်းဝါဒနာပါသူတို့ကကြမင်းသမီးမဖြစ်ဘဲနဲ့တယောက်ကဆိုင်းတောင်းတယောက်ကအဆူတော်ဟိုတယောက်ကအဆူတော်ဆိုပြောရင်သိပါတယ်ဟိုတို့တရားပွဲတွေဟိုအလှပွဲတွေပါတွေပြီးသွားပြီဆိုရင်ရေးဆက်ချလို့ပြီးပါပြီဆိုတာလေအဲအဲ့ဒါကိုယ့်ရဲ့အမအရင်ပါသူပုံလဲရှိရယ်အဲ့ဒါရေးဆက်ချလို့ပြီးပါပြီဆိုတာကိုယ့်ရဲ့အမအရင်နီလာလွင်တဲ့သူဆိုထားတာဟိုကတော့အငယ်ဆုံးပေါ့မိသားစုငါးယောက်ထဲမှာဝါသနာမပါဘူးဘာတွေလုပ်လဲဆိုဝါသနာမပါတော့ကားဝက်ရှော့တွေတင်တယ်တွင်ကုန်တွေထိုးတယ်အဲနောက်ဝီစီတွင်တူးတာတွေကားလေထိုးကျွတ်ပါအဲ့ဒါတွေအကုန်လုတာရက်လုအကုန်လုတယ်ဘယ်လုဖြစ်ဖြစ်အကုန်လုတာလုနေတန်းလန်းနဲ့ခုနပြောတော့ကိုလုတဲ့လုကကားသမားတွေနဲ့ပေါင်းသိမ်းရတာများတော့အဲ့ကျန်လဲအသက်ကငယ်ငယ်နဲ့အပေါင်းသိမ်းများပြီးတော့နော်ဒီအတောက်စားလေးကပါလာအတောက်စားလေးပါလာအမင်းကနေပြီးတော့အာနင်းဒီလိုဒီအလုပ်တွေနဲ့နင်းနဲ့အဆင်မပြေဘူးတဲ့နင်းဟိုဟာဖြစ်တယ်ဟိုအကူအကြီးဆုံးခုနပြောတယ်ကိုပေါ်ဘူးကတားကြောက်ရတာသူ့ကိုယူလဲယူသေးရကြောက်လဲကြောက်တော့အမင်းကနေပြီးတော့နင်းညိုနင်းထိမ့်မရမှဆိုကိုပေါ်ဘူးလက်ထဲအပ်လိုက်တာအဲကိုပေါ်ဘူးလက်ထဲအပ်လိုက်တော့မှအဲ့မှာမန်လေးသိန်းစော်ဇက်ထဲရောက်သွားမန်လေးသိန်းစော်ဇက်ထဲမှာ၃နှစ်ပေါ့ပညာသင်တယ်၃နှစ်ပညာသင်ပြီးတော့မှတခါမန္တလေးဇက်တင်နဲ့၈နှစ်အဲ့ဒီကနေမှတခါရန်ကုန်ပြောင်းလာပေါ့နော်ရန်ကုန်အငိမ့်လိုင်းကူးချင်တော့ကိုအားကြတာလေကိုလို့ဖြစ်ချင်တော့အငိမ့်လိုင်းပြောင်းမယ်ဆိုရန်ကုန်တက်လာတော့ရန်ကုန်ကနေမှအဲခုနပြောတဲ့ကိုပေါ်ဦးရဲ့အကိုဆရာရောက်ပါပေါ့နော်ဒယ်ရီကမုန်းကနေကိုစပြီးမြေတော်မြောက်ပြီးတယ်အငိမ့်ထဲမှာစခေါ်ထည့်ပြီးတယ်ရန်ကုန်တိုင်းအငိမ့်ပေါ့ရန်ကုန်တိုင်းအငိမ့်ကရင်နဲ့တခါအဲ့ချိန်မှာဟိုဟာတို့ပေါက်တော့ရွှေညီကုန်း၅ရောက်လေကိုကောင်းကျော်တို့ကိုငိမ့်ညန်းတို့ကိုထက်အဲကိုဝိုင်းချစ်ကိုရှဲတို့ပေါ့သူတို့၅ရောက်ကပေါက်တော့သူတို့เนี่ยဇက်มาတွေလက်ပွန်းလေးညီကိုလေးနေခဲ့တော့သူကကူညီတာလေအဲလာတဲ့ငါတို့လည်းရုပ်ရှင်လိုင်းနဲ့ရောက်နေပြီလေငါတို့ခေါ်ထည့်ပေးမယ်ဆိုအဲရုပ်ရှင်လိုင်းနဲ့စမိတ်ဆက်ပြီးတာအွှေညီကို9ယောက်ကစမိတ်ဆက်ပြီးတာအဲဒီတော့ဒါရိုက်တာမြိုင်စစ်သူတို့ဒါရိုက်တာဦးမင်းနိုင်တို့အဲသူတို့ကကင်မရာရှေ့စခေါ်တာပေါ့သူတို့ကကင်မရာရှေ့ခေါ်တယ်အဲနောက်ဒါရိုက်တာဦးမင်းနိုင်ကြတော့အခုတားတယောက်လို့ချက်သွားသူကဒီခိုင်းပြူရင်တော့တားတယောက်လို့ချက်သွားပြီသူရိုက်သည်မကားကိုဟိုအခုပါတယ်တချို့မင်းသားမင်းသမီးကပြောင်းသွားတယ်ဇကာတွေပြောင်းတယ်မင်းသားမင်းသမီးပြောင်းတယ်အခုမပြောင်းဒီဒိုက်တာနဲ့ဒီစူပါပါနေအမင်းသားမင်းသမီးကရှူတင်ရောက်ရင်တော့မှဒိုက်တာကိုအရွက်တိုက်မေးတာပါသေးတယ်ဆရာဒီကစူပါမပါဘူးလားလို့ပါတော့အဲ့လိုအရွက်တိုက်မေးတာဒါပေမဲ့ဆရာလည်းပြောတယ်ပါတယ်တဲ့ तू ကနောက်နေမှာဘာညာသိပါတယ်အရွက်တိုက်မေးတာပါညာပေါ့အဲ့လိုမင်းသားမင်းသမီးကဆရာအဲ့လိုမေးခံရတယ်ဆရာဦးမင်းနိုင်ဆိုတော့ तू လည်းစုံတော့ချာပါပြီအဲ့ဒီနေရာမှာတခါနောက်ကိုဝီလူကျော်နဲ့ဆက်သွယ်ရတယ်တရုတ်ဆောင်ပညာကိုသင်ပေးခဲ့တာကြတော့ခုနကကင်မရာရှေ့ကိုစမိတ်ဆက်ပြီးတဲ့ပွဲထုတ်ပေးခဲ့တာကဆရာဦးမင်းနိုင်ဒေါက်တာဦးမင်းနိုင်တို့မြိုင်စစ်သူတို့ပေါ့နော်အဲသူတို့ကစပွဲထုတ်ပေးခဲ့တယ်နောက်တရုတ်ဆောင်ပညာသင်ပေးတာကဝေလူကျော်ရဲ့နောက်ဒေါက်တာကျော်စနောက်တန်လင်ဖိုးကျော်အဲဒါသူတို့သုံးယောက်ကကြတော့တကယ်ကိုရိုက်ပြီးသင်ပေးတာအဲဒီမှာကိုဝေလူကျော်ကလည်းအဲဒီတော့ဟိုတေမထူးနေမထူးဘာဦးတို့အဲဟုတ်တယ်တေမထူးနေမထူးဘာဦးတို့နောက်ပါ CID ဘာကောင်းတို့အဲ့ဇက်လန်တွဲတွေတားရိုက်နေချင်းအာသူကခေါ်တောက်လျှောက်ရိုက်ကားတိုင်းပါတယ်ပါပြီးအဲ့လိုတရုတ်ဆောင်ပညာကိုတောက်လျှောက်တင်ပေးတာအဲ့လိုရိုက်တောင်တင်ပေးတယ်အဲ့လောက်တိအောင်ကိုဝီလူကျော်တော့တရုတ်ဆောင်ပညာဆရာပေါ့နော်ဒါကြောင့်လေအခုချိန်ဒီ तू ကဟိုကိုအကူလိုဆရာလိုအဖေလိုတကယ်လေ तू ကလည်းပြန်ဆောက်လျှောက်ပါတာအဲရုပ်ရှင်လိုင်းမှာလေအဲ့လိုကနာတော်တော်များများရက်ခဲ့ပြီးပြီအဲ့ကိုရီရက်ရက်ချင်းတော့ဖလင်ခစ်ပေါ့ပထမဆုံးဖလင်စရိုက်ဖူးတာအကယ်ဒမီပြုံးချူကြီးဆိုရိုက်ဖူးတာအဲ့တော့ဥမိုးရီနဲ့ဥမော်နယ်လေအဲကရင်ပြုံးချုံစက်ကအဲ့ဒါဖလင်ကပထမအောင်ဆုံးစရိုက်ဘူးလားပဲအဲ့ဒီတော့ဆိုလဲဟ
กูใส่ไอ้ผู้ล่ะพลิงงาสรแล้วลูกก็เลยหลุดติดสรยินดีตาอ่ะตုံน่ะนอกพี่รอกูยินซงซะด้วยไล่ได้ไดต้านำแม่จี้ไดตาเลยขมังซูติ้งถอดเปล่าไล่ได้กูลั้นหย่อนไล่ได้ลูกเนี่ยแหละฮ่าแม่งขยุใส่เนาะขยุใส่เนาะจี้เล่นเปล่ารอกูอ่ะไดตาเมียนเนาะลั้นอ่ะไดตาเมียนดีพลิงงาอีเมียไอ้ผู้รอยินตုံเนี่ยจ่าไดตาแล้วเมียนลั้นอ่ะลูกอ่ะแม่งผิดจินเนาะอคันอ่ะยีเสียลงอ่ะได้คันหมดงูอ่ะได้คันผิดไม่มาตีลงงูอ่
ตะกะซ้าแท้ซ้านี่แท้ไอ้บลูมันไม่ใหญ่ไม่จ๋าไดต้าบีนั่นถ่ายเนี่ยลั่นเนี่ยไอ้มันไดต้าไอ้จ๋าน่ะไม่เซ้เว้เนี่ยตูไม่ได้เปล่าไอ้โหลเซ้แต่เดบ่าวนะไดต้าใส่ตู่แต่เซ้แต่ซะกว่าอะห่าวลั่นแต่ไอ้เฉิ่มมาไดต้าไม่เซ้เว้เนี่ยงาต้าเนี่ยเมบ่าผิดน่ะเมเมนน่ะจี้อ่ะเซ้ไม่ปี้อูเด้อ๋อเด้เมงาตะบ้อปอกไปเมงาชี้นูเลนี่มาซุไดต้าเบ้ถั่วไปไดต้าเบ้ถั่วไปเบ้ถั่วไปไอ